COVID ကာကွယ်ဆေးစထိုးနိုင်ပြီဆိုပြီးအသွားအလာအနေထိုင်ပေါ်ပေါ်ဆက်ဆက်မနေကြဘူးနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်စုကြည်ကပြောကြားလိုက်ပါတယ်မြန်မာနိုင်ငံမှာ COVID ဒီလိုပဲပုံပြပြောတာအားလုံးအားလုံးအားလုံးဆက်ပါတော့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 ဆက်
ဒီနေ့ဆက်ရင်အတွက်နဲ့နာမည်ကပ်ပြလေးယူတယ်ပြီးတော့စေထိုးထိုင်ဆောင်တယ်ပေါ့နော်စေထိုးကိုအလဲကြလိုက်နော်စေတော့ထိုးတယ်စေထိုးပြီးလို့ရှင်တော့သူရဲ့နိုင်ဝက်စောက်ခံတယ်ပေါ့နော်အဲ့ဒါထိုင်ဆောင်ပေးရပါတယ်ဟုတ်ကဲ့ဘလို့မှတော့မဖြစ်ပါဘူးဟုတ်ကဲ့အထားကာကွယ်ဆေးတို့လူမျိုးပဲနည်းနည်းလက်မအောင်တာတော့ခဏတော့ဖြစ်တယ်ဟုတ်ကဲ့ အခုလိုကာကွယ်ဆေးပေါ်တော့လူတိုင်းထိုးတက်နေပေါ့နော်ဒီလိုကက်ရောဂါကြီးကနေကင်းအောင်လို့လေအဲလူတိုင်းပေါ့နော်ထိုးတက်ထိုးဖို့တက်တော်တဲ့လူတွေအကုန်လုံးထိုးတက်နေပေါ့အိန္ဒိယနိုင်ငံကလူတန်းထားတဲ့ကိုဗစ်ကာကွယ်ဆေးတန်းခွဲကိုပထမဦးစားပေးအဖြစ်ကျန်းမာရေးဝန်ထမ်းတွေဘို့အစိုးရအဖွဲ့ဝင်တွေနဲ့နေပြီးတော့မှလွတ်တော်တက်ရောက်မဲ့ပြောင်းစုလွတ်တော်ကိုယ်စားလှယ်တွေကိုစထိုးပေးမှ
chain tatuyama pipare. Jamai ne alda when you tanae, Janoila and a set choy and eat tea topian jet yaro. Mimanangama, Kobe yoga, pipa do the dain donjo, shigabi, this onu donjo, shivarekma.